စက်တင်ဘာလ8ရက်ဗုဒ္ဓဟူးမနက်ခင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မစန္ဒာဝဲမှာမြန်မာနိုင်ငံမှာစစ်အာဏာရှင်စန့်ကျင်ရေးပြည်သူတွေရဲ့ခုခံတွန်းလှန်စစ်စတင်ပြီလို့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ကကြေညာခဲ့ပြီးတဲ့နောက်မနေ့ညကရန်ကုန်ကနေရာတချို့မှာဒီကြေညာချက်ကိုသမုံတီးကြိုဆိုခဲ့ကြပါတယ်မြူသားညီညွတ်ရေးအစိုးရအဖွဲ့ပေါ်ပေါက်လာပြီး9လနီးပါးရှိလာချိန်မှာစစ်အာဏာရှင်ကိုတော်လှန်တိုက်ပွဲဝင်ဖို့ယာယီသမရဒူဝါလက်ရှိလာကသူ့ရဲ့အရေးပေါ်မိန့်ခေါ်မှာထည့်သွင်းပြောကြားခဲ့တာပါအခုလို NUG ရဲ့ထုတ်ပြန်ကြေညာချက်နဲ့ပတ်သက်လို့အပြစ်ရဲ့လက်မှတ်မထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တစ်ခုဖြစ်တဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ရဲ့သဘောထားကဘလို့ရှိပါသလဲ KIO ရဲ့သတင်းမီဒီယာဆိုင်ရာတာဝန်ခံဘုံမူကြီးနော်ဘူးကိုမေးမြန်းထားပါတယ်ဒီတို့လို့သူရဲ့အပေါ်မှာစစ်ကောင်စီကတပ်ဖြတ်တဲ့ကြမ်းကြုတ်တဲ့မျိုးအားတွေကိုဒီတို့လို့သူရဲ့ဒီစည်းဥစားတွေကိုလူယူတဲ့နောက်ချက်တဲ့မိချုတပ်ဖြတ်တာတွေကိုဒီတို့လို့သူကမခံနိုင်တဲ့ဆုံးကတော့နောက်ဆုံးကတော့ဒီပုံစံနဲ့ဒီလမ်းကိုရွေးရတဲ့အချိန်ကာလဖြစ်နေတယ်သူတို့အတွက်မလုပ်ဝင်ဖြစ်တဲ့အချိန်ကာလဖြစ်နေတယ်လို့ကျွန်တော်အဲ့လိုပဲမြင်ပါတယ်အဲ့ဒီလိုအနေအထားမျိုးမှာတော်လှန်ရေးကိုဒီလိုတိုက်ပွဲခေါ်သံပုံစံမျိုးခေါ်လိုက်ခြင်းအပြင်ထိရောက်မှုအတိုင်းဒါဘလောက်အထိရှိမယ်ထင်လဲရှင်ကျွန်တော်သုတ်ပြန်ကြေငြာချက်ကိုတုံ့ပြန်တော့လက်တွေ့ဘယ်နေရာမှာပါလို့မယ်ဥမာဒီရေးဆိုပြီးမှသူတို့ကြေငြာတာလည်းမတွေ့ရပါဘူးဒါကတော်လှန်ရေးဆိုတာကကိုပဲကျွန်တော်တွေ့ရပါတယ်တဘောကတော့ဘယ်နေရာမှာတိုက်မယ်ခိုက်မယ်ဆိုပြီးမှဒီတိုက်မှတ်မှသုတ်ပြန်ကြေငြာချက်လို့ကျွန်တော်မမြင်ပါဘူးဒီအတီတူလူထုအားလုံးပါဝင်လုပ်ဆောင်ဖို့နှုံးစော်တဲ့တော်လှန်ရေးနှုံးစော်တဲ့ဒီကြေညာချက်လို့ပဲကျွန်တော်မြင်ပါတယ်ဆိုတော့ KIO အနေနဲ့ပေါ့နော်ဒီလူထုတော်လှန်ရေးမှာဘလို့အခန်းကဏ္ဍကပါဝင်သွားဖို့ရှိလဲရှင် KIO ကတော့လုပ်ကြလုပ်ဖက်တဲ့ကျွန်တော်တို့ကချင်တော်လှန်ရေးလမ်းစီတွေကတော့ဆက်သွားမှာဖြစ်ပါတယ်အရင်ကထုတ်ထားတဲ့ကြေညာချက်တွေတိုက်ပါပဲအတက်နိုင်ဆုံးကတော့ဒီရင်းနဲ့ပတ်သက်တာဟာလည်းတော့အတတ်နိုင်ဆုံးချုံလွဲဖို့ဒီကေဟောကတဘောသားထုတ်ပြန်ပြီးသားဖြစ်ပါတယ်ဒါမဲ့ဘာဖြစ်ဖြစ်တစ်အာနာရှင်စင်းချုံရင်းဘုရားတွေ့လဲဘောသားထုတ်ပြန်ပြင်ရကြတဲ့အတိုင်းပဲဆက်သွားမယ်လို့ကျွန်တော်ယုံကြည်ပါတယ်ဒီတို့ဒေါ်လန်ရဲ့အောင်ပွဲခံဖို့အတွက်ကတော့လူထုတိုင်းမှာတာဝန်ရှိမယ်လို့ကျွန်တော်ထင်ပါတယ်နောက်တစ်ခုကတော့ဘာဖြစ်ဖြစ်စီးရေးဆိုတာကတော့ဒီနေရာမှာတက်ပွဲဖြစ်မယ်ပေရော့တက်ပွဲဖြစ်မယ်ဆိုတာကတော့ဘယ်တော့မှခံမှန်းလို့မရဘူး။ဒါကြောင့်စီရင်တဲ့ပတ်သက်တာတွေရောမေဒန်တုံ့တက်ဖို့ကတော့အရေးကြီးမယ်လို့ထင်ပါတယ်။စီရင်လှုပ်ရှားမှုတွေကိုနားဆွင့်ဖို့တတိဝရီယနဲ့နေဖို့အတွက်ကတော့ရည်ကြီးတဲ့အချိန်ကာလဖြစ်နေပြီလို့ကျွန်တော်ကတော့ဒီလိုလိုပဲလို့ပဲမှတ်လို့ပါတယ်။တခါမြို့သားညီညွတ်ရေးအစိုးရအဖွဲ့ရဲ့မနေ့ကကြေညာချက်ထွက်ပေါ်လာခဲ့ပြီးတဲ့နောက်မန္တလေးမြို့ကတက္ကသိုလ်ကျောင်းသားတွေပါဝင်တဲ့အဖွဲ့16ဘွဲ့နဲ့မန္တလေးတပိတ်အင်အားစုတွေကစစ်အာဏာရှင်စနစ်ကြဆုံးမှုပြည်သူတော်လှန်ရေးနဲ့ဆက်လင်းတဲ့သဘောထားတရက်ကိုထုတ်ပြန်ခဲ့ကြပါတယ်။အဲ့ဒီကြေညာချက်ထဲမှာပြည်သူတော်လှန်ရေးအတွက်တက္ကသိုလ်ကျောင်းသူကျောင်းသားတွေနဲ့စစ်အာဏာသိမ်းဆန့်ကျင်ဆန္ဒပြသူတွေကပြည်သူရှေ့ကနေဆက်လက်ပါဝင်တိုက်ပွဲဝင်သွားမှာပါဆိုတဲ့အသိပေးချက်ထည့်သွင်းခဲ့ကြသလိုပြည်သူတွေကလည်းတက်နိုင်တဲ့ကဏ္ဍကနေပူးပေါင်းပါဝင်ကြဖို့တောင်းဆိုချက်တွေပါဝင်ပါတယ်။ဆရာနာသိန်းစန့်ကျင်ရေးမဟာမိတ်တပ်ပေါင်းစုအဖွဲ့ကလူငယ်တဦးကဆန္ဒပြရတယ်ရောကျွန်တော်တို့ချက်တော်မှာမဟုတ်ဘူးဗျဘယ်သူမှမတိုက်ခိုက်ခင်ကကာလာတော့မှာကျွန်တော်တို့ပြေးလိုက်နေလို့ပဲလွှားလိုက်နေပြစ်ခတ်ခံနေတဲ့အခြေအနေအောင်ပြရတော့ကိုယ့်ဘာသာပို့အားရှိလာတာပေါ့ပြီးတော့ခုဆိုရင်ပြည်သူလူထုကလည်းပို့ပြီးတော့ပါဝင်လာအားသက်တယ်ရောလူတို့ဒီဆန္ဒပြရတယ်လွတ်ရင်လွတ်တဲ့နေရာကနေပြီးတော့ဆက်ပြီးလှုပ်ရှားဖို့ကတော့ရှိအဲ့ဒါမျိုးကရှားထဲမှာဆက်ပြီးလို့စင်တီရဲ့နေရာတွေဆက်လက်တော်လှန်နေကြမှာ။နောက်ဆုံးပြားပြင်မှာပြည်ခက်ကိုထွက်မြေရရင်တော့ကျွန်တော် online နေပြီးတော်လှန်အောင်ပါ။လူလူအနေနဲ့စီစီလုံးလုံးနဲ့ပြည်သူကစတဲ့တော်လှန်ရေးမှုညီညွတ်မှုနဲ့ရှေ့ဆက်ကြဖို့ကိုလည်းနေ့စဉ်မပြတ်ဆန္ဒပြပွဲတွေပြုလုပ်လျက်ရှိတဲ့တန်ခါတမကအဖွဲ့ကတန်ခါရော်တပားကအခုလိုမိန်ကြားပါရယ်။ဦးစင်းတို့အနေနဲ့ကတော့အချင်းချင်းပြည်သူလူခွင့်ရရလို့လုပ်မှာပဲလေဖက်ဒရယ်ကနေဒေါ်လာရင်းကိုထောက်ပံ့နေတဲ့ဘောပဲလေပြည်သူနဲ့သူစားရရတည်နေလို့ကြောင့်ပြည်သူတွေအားရှိစေဖို့ပြည်သူတွေကူညီဖြစ်စေဖို့ကိုတက်နိုင်တဲ့စွန့်နိုင်တဲ့ဘက်ကနေတမျိုးတစ်ပုံနဲ့ပြည်သူတွေလူရည်တည်ပြမှာပဲလေဦးဇင်းတို့အနေနဲ့ကတော့ခိုင်ချက်ကတော့ပြည်သူတွေအတွက်အားရင်ဖြစ်စေမယ့်ဒေါ်လာရင်းသမားတွေအတွက်အားရင်ဖြစ်စေမယ့်ညီရင်လှူရှာမှုတွေမျိုးလှူရှာမှုတွေကလုံးအားရင်ဖြစ်စေမယ့်အရာအားလုံးကလိုအပ်တယ်လို့ဦးဇင်းခိုင်ယူတယ်ညီရင်လှူရှာမှုကလည်းဒီတန်းကလည်းရှိတော့ရှိတယ်မှာပဲဒါမဲ့တခုတော့ရှိတယ်ဘောလုံုံကြီးကတော့ဘူးဆက်ကြအောင်ပေါ့လင်းကိုရောက်လာဖို့ဆိုတာမမမဆုံးကလာကြီးကြော်ဖြတ်ရတာကြီးပဲဒါတဘာဝပဲ
ဒီ မောင် မိုက် ဆုံးကလာတွေကိုမဖက်ကြည့်အောင်ခြင်းမျိုးနဲ့လင်းအောင်ရမှာပေါ့ဘူးလေသေတော့လည်းဆက်လာကြတယ်စီစီလုံးနဲ့ဒီတူအဆက်ကြတယ်လို့လည်းလေခုအကြီးကိုလိုင်းကြီးပြန်မှပြီးသေးတာဟုတ်အနေယူကြီးညာလဲဆိုရလဲဒါအဆပြင်ညာရှိသေးတယ်လေတကယ်ရေချင်မြင့်မဲ့အချိန်လေးလာအောင်မှာအလုံးစီစီလုံးလုံးညီညီညွတ်နဲ့ကြိုးရင်းပြင်ဆင်ထားကြပါလို့ပဲဥစဉ်ပြောချင်ပါတယ် စီဝိုင်းဒရင်ကိုဆက်ရရင်တရုတ်မြန်မာနယ်စပ်မှာနှစ်လကြာပိတ်ထားတဲ့ကုန်သွယ်ရေးစခန်းတချို့ပြန်လည်ဖွင့်လှစ်တော့မယ်ဆိုတဲ့သတင်းတွေထွက်ပေါ်နေသလို မူဆက်ခရိုင်ထဲကမွန်ဂိုနဲ့ပန်ဆိုင်ဒေသမှာတိုက်ပွဲတွေလည်းပြင်းထန်လျက်ရှိပါတယ်။အဲဒီလိုအချိန်မှာအန်ယူဂျီအစိုးရကစစ်အာဏာရှင်ကိုစန့်ကျင်တဲ့ခုခံတွန်းလှန်စစ်စတင်ပြီလို့မနေ့ကကြေညာလိုက်တဲ့အတွက်ဒီအကြောင်းတရားတွေကနယ်စပ်ကုန်သွယ်ရေးအပေါ်ဘယ်လိုသက်ရောက်မှုတွေရှိလာနိုင်ပါသလဲ။ BBC သတင်းမှာလာရှင်းနေဆိုရင်တရုတ်မြန်မာနယ်စပ်ကုန်သွယ်ရေးဂိတ်တွေပိတ်ထားတာနှစ်လပြည့်ခဲ့ပါပြီ။ မနေ့ကတော့တရုတ်မြန်မာနယ်စပ်ကုန်သွယ်ရေးပါဝင်နှစ်ဖက်တာဝန်ရှိသူတွေဟာနယ်စပ်ကုန်သွယ်ရေးစခန်းတွေပြန်လည်ဖွင့်လှစ်ရေးကိစ္စဆွေးနွေးကြကြပါရယ်။နှစ်နိုင်ငံတာဝန်ရှိသူတွေရဲ့ဆွေးနွေးမှုအရတရုတ်မြန်မာနယ်စပ်ကုန်သွယ်ရေးစခန်းတွေပြန်လည်ဖွင့်လှစ်ဖို့နီးလာနေပြီလားလို့ဦးဆက်ဒေသခံကုန်သွယ်တူဦးကိုမေးကြည့်တော့ ကျန်းသီးသမားတွေကတော့သူတို့ကလှုပ်ရှားနေပြီ။သမတ်သမားပြည်ဖက်ကတော့ပြည်ဝင်တော့ပြောလာမှာကြားတယ်။သူတို့ပြည်ဝင်တော့မထုတ်ပြန်သေးဘူး။တရုတ်နိုင်ငံဘက်ကကုန်သွယ်တွေကာသမားတွေကတော့စတင်မှလ16ရက်နေ့မှာပြန်လည်ဖွင့်လှစ်မယ်လို့ယုံကြည်နေတဲ့အကြောင်းလဲသူကပြောပါတယ်။ဒါပေမဲ့လည်းတရားဝင်ထုတ်ပြန်ချက်တော့မရှိသေးပါဘူး။အခုလိုတရုတ်မြန်မာနယ်စပ်ကုန်သွယ်ရေးတွေပြန်လည်ဖွင့်လှစ်
ဒီကိုမနေ့ကကြေညာခဲ့ပါတယ်အဲ့ဒီတော့ဒီဒေးကြေညာလိုက်တဲ့အတွက်နှစ်နိုင်ငံကုန်သွယ်ရေးစခန်းတွေပြန်လည်ဖွင့်လှစ်ရေးကဘယ်လိုဖြစ်လာနိုင်လဲလို့ မူဆယ်တရငါမိုင်ကုံသွယ်ရေးဆောင်ရွက်တည်ဝလံကုန်စီတာဒုတိယဥက္ကဋ္ဌဦးဆိုင်ခင်မောင်ကိုမေးကြည့်တော့အဲ့ဒါတော့ကောင်းကြည့်ရမှာပေါ့ပြောလို့ပြောတတ်ဘူးလေနော်လောလောဆယ်ရတော့ဒီဘက်မှာကုံသွယ်မှုလည်းမရှိသေးရောက်ခဲ့တာတော့ဒါဆန်9ရက်နေ့မှာကုံသွယ်ရေးပွင့်မှာဆိုပြီးသူကုံတဲ့တည်းရတော့တည်ရဲ့လောင်းအောင်ပြောနေတယ်မြန်မာနိုင်ငံဘက်ချမ်းမာတော့မူဆယ်တရငါမိုင်ကုံသွယ
DAA Gokan Pwene, Tamroja, Tidu, Diberi, Pibanidlu, AUG Suyagale, Didijinja, Jadujan, Diberi, Pintanlaino, Nanangan Nezakuno, Eskani, Puniga, Janjana, Nelura Kuneriga, Kamambio Sujava, Ekamia. The Kakachimjine Putao Mumaro, Li Yingwin, Yakwane, Kangatown Yakwago, Satuere, Lande, Paolo Podre. ตรุเยเลียมีรีมาแลนนีรีไซต์ทูนี่เดลุดิดากันรีกาเปียวบาเรอะคูลูลิซารีอโปมาดิดากันรีเยตโบราบลูชีบาเลตรุรุกูกะดีลันทอมเมสุเรกิกาบามานีไนเดนดีชีชีบาบูตรุอะติงตมะลุกดาบาซิปิวฮายะพอกเดลุเปชินดาเบเอจีอีเดียวลาบาเรจีอีเนจโนเนดิบิดีตรุอะแคลูจีกูตินจะเมลุบอเรดีอากะตรุรุพูรุทิกเดียลุกดาเรเลกเวดิซอตรุรุเยเนมิดิบอ ကြက်ကြက်လုံးတွေမကောင်းတော့ဘူးပေါ့တော့ရှောက်ကျွန်တော်တို့နောက်ဆက်တဲ့ဂျင်နရေရှင်းတွေလည်းအရင်ခက်ခဲပြီးသားမလေးဒါကြောင့်ရှင်းနိုင်တော့အလန်းထောက်လောက်ကတော့တောင်းမီပြပါစမဲ့ကျွန်တော်အချက်ချင်းရှိကြလို့တင်ပြထားပါတယ်ကျွန်တော်တို့အနေနဲ့လည်းတောက်ွက်ပါတယ်လုံးဝနိုင်ငံကသတင်းတွေဘက်မှာတော့အာဖဂန်နစ္စတန်မှာအင်ဆောင်အစိုးရတရက်ကိုတာလီဘန်တွေကကျင်ညာလိုက်ပါတယ်တိတ်ထင်းထင်းရှားရှားမရ
Islamic Sharia ubri gu cece pemjen chamat cintung geja raba. Islam bada ye cinti la saya wunita natku gule Taliban wiga turanga bada ye yeri lenwi womat hashiga luri ye cinsiya gu tencho keja rapse pare. Yaruga son nuare tamra hao kabum yoga trapye doage bire nao trin tongba jo jama Afghanistan ma insa usuya pwezi lai dapse pare. Aku insa usuya pwede wuni jo upye. Muhammad Hassan Akonga Usang Maa Pshya Bhi Tuha Kula Tamaga Ye Ye Yu Baisu Re Siyan Maa Pawen Du Diyao Pshya Paare Pireye Winyi Pshya De Sara Jurin Hakani Soyen Le Yadari Ipo Soyare Takai Mu Julo Nghe Re Hakani Network Apoye Gaungzang Pshya Bhi Tugu American Taulan Ye Ta Na FBI Nga Lo Shini Ra Pshya Paare Aku Pwai Zilai De Afgan Nga Insang Soya Pwai De Te Maa Myodami Diyao Maa Maa Baadalu Lunesu Lumiozu Rile Tiyama Pawena Matuyawabu.
အာကစားတရင်းနေဘက်မှာတော့မနေ့ကကစားခဲ့တဲ့ကမ္ဘာဖလားခြေစစ်ပွဲတွေမှာပြင်သစ်ကဖင်လန်ကို2ခုမရှိနဲ့ဒိမတ်ကအစ္စရေးကို5ခုမရှိလို့နဲ့အသီးသီးအနိုင်ရသွားခဲ့ပါတယ်ရှင်။